ZKTeco TL800 ZKTeco TL800 မှာ Doorbell နဲ့ Indoor Monitoring System ပါဝင်ပြီးတော့ Smart Lock အမျိုးအစားဖြစ်တဲ့အတွက် WiFi နဲ့လည်းချိတ်ဆက်နိုင်ပါတယ်။ပါဝင်တဲ့လုပ်ဆောင်ချက်တွေကတကားလက်ကင်ကိုကန်လိုက်တာနဲ့ Fingerprint Verification နဲ့ Unlock လုပ်နိုင်မယ်။အဝေးရောက်နေတဲ့အချိန်ဧည့်သည်လာလို့ Doorbell ကိုစက္ကန့်30အတွင်းနှစ်ကြိမ်နှိပ်လိုက်တာနဲ့ TL800 Smart Door Lock ကအလိုအလျောက်ဓာတ်ပုံရိုက်ပြီး Smartphone စီကိုပို့ပေးမှာပါ။အဲ့ဒါကိုအတည်ပြုပြီးရင်တော့ယာယီ passport ပေးစရာမလိုပဲ Smartphone ကနေတဆင့်အလွယ်တကူ Unlock လုပ်ပေးနိုင်မှာပါ။အဲ့ဒါရောက်လာပြီး Doorbell ကိုနှိပ်လိုက်တာနဲ့ OLED display ကနေတဆင့်အိမ်ထဲကနေအပြင်ဘက်မြင်ကွင်းကိုကြည့်ပြီးလုံခြုံစိတ်ချစွာ Unlock လုပ်နိုင်မဲ့ဘက်စုံသုံး ZKTeco TL800 Smart Lock